Hello အားလုံးပဲမင်္ဂလာပါရှင် Burmese USA channel လေးကနေပြီးတော့ပြန်လည်နှုတ်ခွန်းဆက်သလိုက်ပါတယ် Burmese USA channel လေးမှာဆိုရင် American citizen ဆောင်ရွက်ဖြစ်ဖို့အကြောင်းလေးတွေ F1 visa student visa အကြောင်း visit visa အကြောင်းလေးတွေ immigration အကြောင်းလေးတွေပေါ့နော်ပြီးတော့ DV ဘယ်လိုထုတ်ရလဲဆိုတဲ့အကြောင်းအရာလေးတွေအပြင်ကို American lifestyle လေးတွေကိုလည်းကျွန်မစူးစမ်းပြီးတော့တင်ဆက်ပေးသွားပါဖြစ်ပါတယ်ကျွန်မတို့ရဲ့မိသားစုလေးက America မှာရောက်နေတာအနှစ်အနည်းငယ်ကြာလာပြီဖြစ်တဲ့အကြောင်းမလို့အသိပညာဘုဒ္ဓတာလေးတွေကိုညဝေးပေးချင်ပါတယ်ရောက်လာတဲ့ညီကိုမောင်နှမတွေအတွက်အသစ်ဖြစ်မဲ့လို့ထင်ပါတယ်ကိုထက်စီနီယာကြားရတဲ့သူတွေစီကလည်းအမြဲတမ်းတင်စရာမြင်စရာကြားစရာသိယူလျက်ရှိပါတယ်Burmese USA channel လေးကို like လေးလုပ်ထားပြီး subscribe လေးလုပ်ထားခဲ့ပေးပါဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ Peloton bike လို့ခေါ်တဲ့ဒီ exercise လုပ်နိုင်တယ်ပေါ့နော်အပြင်ကိုသွားပြီးတော့စပိန်စီရတာမဟုတ်ဘဲနဲ့ကိုယ့်ရဲ့ချင်မှာပဲစပိန်စီရဲ့ bike တွေမြင်ဖို့ကြမှာပါအဲ့ဒီ bike တွေကအဲ့စပိန်နေရပါတော့ brand မျိုးစုံထွက်တယ်အဲ့မှာ Peloton ဆိုတဲ့ဟာကဒီဘက်မှာကြော်ညာတအားကောင်းတယ်ကြော်ညာလည်းကောင်းတယ်လို့ကြည့်ရတာလည်းအရန်ကိုမိုက်တယ်ပေါ့နော်တော်တော်များလည်းအဲ့ဒါတွေသုံးကြရဲဆိုတော့ကျမတို့လည်းအဲ့ဒါလေးကိုဝယ်ကြည့်ပြီးတော့အဲ့ဒီဟာလေးကိုကျမတို့ကြိုက်မကြိုက်ကျမတို့အတွက်အသုံးဘလို့ဝင်လဲမဝင်လဲဆိုတာလေးကိုဆက်ပြီးတော့ကြည့်ရအောင် Peloton bike ပါ Peloton bike မှာဒီလိုပုံစံလေးပေါ့နော်ဒါ on and off ဒီအောက်မှာပါတယ်ကျိုးတွေထည့်လို့ရတယ်ပါလဲဆိုတော့ညလာတော့မသိဘူးဒီလိုအပေါက်တွေပါတယ်ပေါ့နော်ပြီးတော့က screen ကြီးအကြီးကြီးပဲလို့မျိုးကြီးပဲဘယ်နှလက်မခုံမလဲတော့မသိဘူးview ရောင်ပိတ်နေရပေါ့နော် background လေးတွေတော့သိခံနေကြပါကိုတောင်တွေရောက်နေလို့နော်ဒါကပလက်တက်တာဒီပလက်ကိုဒီနေရာမှာဘယ်နေရာမှာပါလဲတနေရာမှာပေါ့နော်မကျွမ်းကျင်ဘူးအသက်ကြီးဆိုမကျွမ်းကျင်ဘူးokay တက်ပေါ့နော်ပလက်ကိုတက်ပြီးသွားလို့ရှိရင် open ဖွင့်လိုက်လို့ရှိရင် screen ပေါ်လာမယ်နော်ပေါ်လာပြီးတော့ pedal စလုပ်ပြီးဆိုလို့ရှိရင်ဘယ်နှမိုင်တို့ဘယ်နှကီလိုဘတ်နဲ့တို့ဘာလို့ညာတွေပေါ်တယ်အပြင်ကိုသူရဲ့ course ရှိတယ် Peloton course ပေါ့နော်အဲ့ course ကိုယူထားတယ်ပြီးရင် sample course တွေလည်းရှိတယ်ယူထားပြီးတော့ဒီထဲမှာ instructor လုပ်တဲ့အတိုင်းကိုလိုက်နေပေါ့တယောက်တော့မဖြစ်ဘူးလုံးလေးမဖြစ်ဘူးပေါ့ကစားချင်စိတ်ရှိရပါတော့ဒီ Peloton bike ကဘယ်လောက်လဲ1500ကျော်1600ပေါ့နော်အဲ့တော့ဒီဟာကိုကိုယ့်နဲ့ကိုဝယ်ပြီးတော့ဟိုမှာDix box တို့နောက်သူရဲ့ peloton.com မှာပဲဖြစ်ဝယ်ပြီးသွားလို့ရှင်ချက်ချင်းပေါ့နော်box ကြီးနဲ့လေမ TV ဝင်လဲဒီလို box နဲ့တည်လာတော့ပါချက်ချင်းတည်လာလို့ရတယ်ဒါပေမဲ့ကိုယ့်ကိုဆင်ရမှာပေါ့နော်ကိုယ့်ကိုဆင်ရမယ်အဲ့တော့ကိုရီးယားအဲ့လိုမလုပ်လိုက်ပဲနဲ့ Peloton ကနေမှာလိုက်တယ်မှာပြီးတော့တခါတည်း request လုပ်လိုက်တယ် expert ကနေပြီးတခါတည်းဆင်ပေးပါအိမ်ကိုလာထားပေးပါပေါ့နော်အဲ့အတွက် service နည်းနည်းပို့ပေးရတယ်တိတ်တော့မများဘူးမမှတ်မိဘူး150လားမသိဘူးဒါပေမဲ့ခေါင်းကိုက်တက်တာတယ်ဒီလို electronic ပစ္စည်းမစင်တတ်ဘူးပေါ့နော်ကို professional မဟုတ်တော့သူတို့စင်ပေးရပြီးရင်ဒီ Peloton ရဲ့ပြဿနာဘာလဲဆိုတော့ကောင်းတယ်အရန်ကောင်းတယ်အရန်မိုက်တယ်အရန်ဖိုက်ကအရန်ပေါ်တယ်အမေဆို68နှစ်တက်စီးရပေါ့နော်အဆင်ပြေရဒီပြီးရင်ဒီနေရာကိုဒီလိုလှဲပြီးတော့ကိုဖြစ်လို့လည်းရ adjust လုပ်လို့ရတယ်ဒီနေရာကြီးဆိုရင် adjust လုပ်လို့ရတယ်ပြင်ကိုရီးယား Asia ဆိုဒူးတူတော့ဒီလောက်ပဲမတူးရှိတယ်လို့ဆိုရင်လည်းဒီမှာ adjust တွေလုပ်လို့ရတယ်เนาะပြင်ဒီမှာကျတော့dumbbell လေ dumbbell ကတော့မပါဘူးเนาะခုန1500 1600ဆိုရဲမှာဈေးထဲမှာမပါဘူးဆိုတော့ dumbbell ကမှ3ပေါင်တို့ဆိုပါစို့ခဏပြ5ပေါင်တို့ဒါမျိုးလေးရှိတယ်ဥမာတွေ့အဲ့လို dumbbell လေးတွေတွေ့လားအဲ့လိုဟာမျိုးလေးတွေအနောက်မှာချိတ်ထားပြီးတော့စပိန်နေနဲ့ကွာဒီလားဒီအပေါ်ပိုင်းပေါ့ upper body ကိုလည်းခါရဲဆော့လို့ရအချိန်မပုတ်တော့ပေါ့နော်ဒီ Peloton ကိုမကြိုက်တဲ့အချက်ပြောပြမယ်အဲ့ဒါဘာလဲဆိုတော့ဒီမှာတွေ့လားစပိန်ဒီလိုကျမတို့ရိုးတန်းစီးနေကြဖက်နဲ့စီလို့မရအောင်သူကဒါပဲပါတယ်
ဒီလားကားဝယ်ပြီးဘိန်းမပါတယ်လို့ဖြစ်တယ်ဒါပဲပါတယ်ဆိုတော့အဲ့ဒီဖက်နှက်ကိုဝယ်ဖို့ဆိုတာလည်းနောက်ထပ်စားပါအောင်မယ်ဒါကိုကိုစီကို shipping လုပ်ဖို့လည်းတစ်ပတ်လောက်ဆောင်ထားပြီးသွားပြီလေဆိုတော့မဆောင်ကျင်တဲ့လူတွေအတွက်လုံးဝ frustrated ဖြစ်တယ်စိတ်ပင်ပန်းရတယ်ပေါ့နော်အဲ့တော့ဒီလိုဘလို့ဖက်နှက်မျိုးလဲဆိုတော့စပိန်စီရဲ့ဖက်နှက်လိုမျိုးဒီဆိုးမှာဖျက်ဒီမှာချိတ်လိုမျိုးပါတဲ့ဖက်နှက်နဲ့ကိုယ်ဆိုပြီးတော့စီရမဟုတ်လို့ရှင်ကိုကဟာနင်းနေဘတ်ဆိုချော်သွားမှာကွာအဲ့ဒီများတယ်နော်သူ့မှာအဲ့ဒါကြီးอ่ะဘေးအင်ပါမလားဘေးအင်ဆိုတာအဲ့ဒီအတွက်ကိုပေါ့နော်ဖက်နှက်ကိုဝယ်ပါလို့လည်း suggest မလုပ်တလို့ကိုရီပဲစာတိတ်ချမဖတ်လို့လားမသိမပါဘူးပေါ့နော်ဒါပေမဲ့ကားတော့ဝယ်ပါဆိုမှဘိန်းကိုတက်ဝယ်ဆိုတာမျိုးဖြစ်နေကွာသိလားဟုတ်ပြီနော်အဲ့ဒါတခုနောက်တစ်ခုကကြတော့ဖက်နှက်ဒီစပိန်စီရဲ့ဖက်နှက်ကိုဒီလိုမျိုးလုပ်ပြီးစီးလို့ရအမှန်တယ်ဒါပေမဲ့ဒီလိုဖက်နှက်နဲ့ကိုကစီးကျင်တယ်ပေါ့နော်စီးကျင်တယ်ဆိုလို့ရှိရင်စီးလို့ရအောင်ဒီလိုမျိုးခြေနှင်းကုန်ရှိတယ်ကျွန်မပြန်ခဏခြေနှင်းကုန်ဒါမျိုးခြေနှင်းကုန်ကြတော့တက်ဝယ်ရတယ်ခုန1500 1600ထဲမှာမပါဘူးတွေ့လားဒီမှာကျတော့ကိုဒီလိုထုတ်ပြီးရစီလို့ရတာမျိုးပေါ့နော်โอเคဒါကကျမတို့အခုသုံးနေတဲ့ဟာဘလို့တန်ထွက်တယ်တော့မသိဘူးသိရလူတွေချက်လားဒါရွှင်လာပါလားနော်ဘလို့တန်ထွက်လည်းမသိဒီဟာအခုကျမတို့သုံးနေတာပြောပြမယ်ဘာကွာလဲဆိုတာသိကြတော့ဈေးကွာရယ်ကျမတို့ကြိုက်ပုံကြိုက်နေကွာရယ်ပေါ့နော်ကျမတို့အတွက်3ဝင်ပုံ3ဝင်နေကွာတယ်အားကြောင့်မို့ဒီဈေးကြီးရဲ့ Peloton ကြီးကဒီကိုတောင်နဲ့ရောက်နေတာဆိုတော့ကြော်ညာအရန်ကောင်းတယ်အရန်မိုက်တယ်အားလုံးကလည်းကြိုက်တယ်ကျမလည်းတက်စီရ okay ရယ်ကျမယောက်ျားလည်းတက်စီရအရန်မိုက်တယ်ကြိုက်တယ် MB69 နဲ့အရန်ကြိုက်တယ်ဒါပေမဲ့ဒီပြဿနာရဲ့နောက်တစ်ခုကဒီပြဿနာဘာလဲဆိုတော့တစ်ချက်ကသူ့ရဲ့ cost တွေကတစ်လကို$44ဖြာ99 44 ဆို45ဒါတစ်လကို$45ပေးပြီးတော့ဝယ်ရတဲ့ cost တွေအဲ့ cost ကိုမဝယ်ဘူးဆိုရင် sample cost က3ခုလာပဲရှိတယ်အဲ့3ခုပဲကျမတို့နေ့တိုင်းနင်းရမှာပေါ့နော်ပြင်တာပေါ့အဲ့သူ cost ကတစ်လကို$45ဆို Netflix တို့ Vudu တို့လာတခြားဘာ subscription ရှိတယ်လေအဲ့ဟာတွေတော့မှ20ဆိုတော့များလာပြီလေဒါအတွက်ကို$45ရှိမျိုးမသုံးကြဘူးဗျာမသုံးကြဘူးเนาะဖုန်းဖုန်းပေတခုလောက်ဖြစ်နေเนาะဖုန်းပေအလောက်နဲ့တော့မရပါဘူးဒါပေမဲ့အဲ့လောက်ဖြစ်နေကျွန်မပြောချင်တယ်အဲ့လောက်ဖြစ်နေအဆင်မပြေဘူးအဲ့ဒါတခုအဲ့တော့ဟုတ်ပြီအဲ့ဒါမဝယ်ဘူး sample cost လည်းမသုံးကိုကနဲ့ကို just right ဆိုတာရှိကိုကနဲ့ကိုဒီတိုင်းပဲနင်းတာဒီမှာပဲတောင်းတက်လို့မျိုး adjust လို့ဒီမှာ number တွေပေါ်နင်းတယ်အဲ့ကြဘာဖြစ်လဲဆိုတော့ကြည့်နော်ဒီစပယ်ကိုကျွန်မဒီပေါ်မှာထိုင်လိုက်ကောကျွန်မပြင်းတာပေါ့ဘာမှမကြည့်လို့ရှင်ဖုန်းထားလို့မရအောင်ဒီမှာကျွန်မ live တွေပါကြည့်ရင် YouTube တွေပါကြည့်ရင်တချင်းတွေပါနားထောင်ရင်နင်းချင်တယ်ဆိုနင်းလို့မရအောင်ကျွန်မဖုန်းထားဖို့နေရာမရှိဘူး iPad ထားဖို့နေရာမရှိဘူးအဲ့ဒါနောက်တစ်ချက်နောက်3ချက်ကကြတော့ဗာလဲဆိုဒီ screen ကြီးကအသုံးလည်းမဝင်မနဲ့ကျွန်မတို့ရဲ့မျက်နှာရှိမှာ block ဖြစ်နေတအားကြီးကျွန်မတို့ကဒီဘက်မှာဒါအကယ်လို့ကျွန်မတို့ ਨੇ အခြေအနေတူတဲ့အတူဆိုလို့ရှိရင်ပေါ့နော်ဒါ Peloton ရဲ့ review ပေါ့နော်ဒီစပိန်ဆိုပါစို့ဒီစပိန်ကိုကျွန်တော်တို့တက်နေပြီဆိုရင်ဒီမှာဖုန်းထားမယ့်နေရာရှိရဟိုမှာတက်တီးပြီဒီ Peloton ရဲ့ဒီနေရာမှာပိတ်နေရဗျဆိုတော့ကျွန်တော်တို့အသုံးလည်းမဝင်မဲနဲ့အရန်ရှုပ်တဲ့အမိုက်တစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ review လေးရတာပါပဲဒါလေးတော့ကျွန်တော်တို့လောလောဆယ်နင်းနေရအရန်စင်ပြီးအရန်ကြိုက်တယ်ကျွန်တော်တို့ lifestyle နဲ့ကြိုက်တယ်ပေါ့နော်အဲ့တော့ဒါကPeloton က1500လောက်ပေးရတယ်ဒါက1000လောက်ပေးရတယ်ပြီးတော့ဒါကိုကျတော့ကျွန်တော်တို့ကွက်ကိုစင်ကြည့်ရပေါ့နော်သွားဝယ်လိုက်တော့ဆိုမစောင့်နိုင်တော့သွားစင်အရန်မခက်ပါဘူးနိုင်ဝက်လောက်တော့အချိန်ပေးရ instruction ဖတ်ပြီးတေချာဆင်လိုက်တယ်ပေါ့အဆင်ပြေတယ်နော်ဆိုတော့ review လေးပါအားလုံးပဲဆင်ပြေကြပါစေနော်နောက်လည်းဒီလို review လေးတွေလိုချင်တဲ့သိချင်တဲ့မေကွန်လေးတွေရှိတယ်ဆိုရင်မေးနိုင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင် Burmese USA YouTube channel Even when you feel low you can still go Even when you feel slow you can still go Even when there's no hope you can still go I never answer to no man I still go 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 yo go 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 Hustle hard hustle every single day I'll be making moves till I'm buried in my grave To the system I don't wanna be a slave I've been doing shit my way or the highway